မင်္ဂလာမနက်ခင်းပါရှင်မြစီမတီဗီရဲ့ဧပြီလ17ရက်နေ့မနက်7:00နာရီထိနောက်ဆုံးရရှိထားတဲ့သတင်းတွေကိုတင်ဆက်ပေးပါတော့မယ်။ကျွန်မကတော့သတင်းတင်ဆက်သူမှုပါ။ဒီကနေ့မှာတင်ဆက်ပေးသွားမယ့်သတင်းတွေကတော့လှိုင်းတရားမှောင်းတနက်တန်တွေမြန်ခဲ့တဲ့ညကြောင်းကြံကင်းမြွနယ်တိုင်းဒေသကြီးလွှတ်တော်ကိုယ်စားလှယ်ဖန်စီခံရတဲ့သတင်းလေးခေတ်ကတိုက်ပွဲနီပွန်ဖောင်ဒေးရှင်းကလှူထားတဲ့လူနေအိမ်10လုံးထပ်မင်းပျက်စီးတဲ့သတင်း22ကြိမ်မြောက်ကင်းအမျိုးသားနေအခမ်းအနားအကျဉ်းချုပ်ပြုလုပ်တဲ့တဲ့တဲ့အဆရှိတဲ့တဲ့တဲ့ကိုတင်ဆက်ပေးသွားမှာပါ။ဦးဆောင်တဲ့တဲ့ပုံအနေနဲ့လှိုင်းသာယာမှာတနက်တန်တွေမြန်ခဲ့တဲ့ညအကြောင်းကိုတင်ဆက်ပေးကြပါမယ်။ရန်ကုန်တိုင်းလှိုင်းသာယာမြို့နယ်စနေမမှတ်တိုင်နဲ့တက်မတော်အထည်ချုပ်စိတ်ရုံအနီးမှာဧပြီလ10ရက်နေ့ည10:15မိနစ်အချိန်ကနေစပြီးတော့တနက်တန်တွေဟာစတိုက်ထွက်ပေါ်နေကြောင်းဒေသခံတွေကအတည်ပြုပြောပါရတယ်။အဲ့ဒီတနက်တန်တွေဟာည10:50မိနစ်အချိန်မှာပထမဆုံးတနက်တန်တစ်ချက်ထွက်ပေါ်လာပြီးတဲ့နောက်10မိနစ်ခန့်အကြာမှာတနက်တန်၄ချက်စတိုက်ထွက်ပေါ်လာခြင်းဖြစ်ကြောင်းသိရပါရတယ်။အဲ့ဒီတနက်တန်ဟာည10:50အချိန်မှာပထမဆုံးတနက်တန်တစ်ချက်ထွက်ပေါ်လာပြီးတဲ့နောက်10မိနစ်ခန့်အကြာမှာတနက်တန်၄ချက်စတိုက်ထွက်ပေါ်လာခြင်းဖြစ်ကြောင်းသိရပါတယ်။တနက်တန်တစ်ချက်အရင်ကြားရပြီးနောက်10မိနစ်လောက်မှာ၄ချက်စတိုက်ကြားရတာတနက်အတွဲလိုက်ဆွဲပစ်တယ်လို့မျိုးပဲစနေမနဲ့တက်မတော်အထည်ချုပ်ဘက်ကလာတဲ့အတန်လို့ထင်ရပါတယ်ဆိုပြီးဒေသခံတအူကပြောပါတယ်ရှင်။ဆက်လက်ပြီးကျန်ကင်းမြို့နယ်တိုင်းဒေသကြီးလွှတ်တော်ကိုယ်စားလှယ်ဖမ်းဆီးခံရတဲ့သတင်းကိုတင်ဆက်ပေးကြပါမယ်။အေရော်ရီတိုင်းကျန်ကင်းမြို့နယ်တိုင်းဒေသကြီးလွှတ်တော်ကိုယ်စားလှယ်ဦးစိုးမြင့်ကိုဧပြီလ9ရက်နေ့မနက်ပိုင်းမှာအကြမ်းဖက်ဆေးအုပ်စုကဖမ်းဆီးသွားတယ်လို့ကျန်ကင်းမြို့အမျိုးသားဒီမိုကရေစီအဖွဲ့ဝင်အချို့ကပြောပါရယ်။ဆေးအုပ်စုကအာဏာသိမ်းယူပြီးတဲ့နောက်မှာလိုင်းလံဖမ်းဆီးမှုတွေကြောင့်တင်းရှောင်နေရပြီးကျန်းမာရေးထိခိုက်လာတာကြောင့်ဗတ်ရဲမြို့ဂျိုးကုန်းကျေးရွာမှာတင်းရှောင်ပြီးတော့စေဝါကူတာမှုခံယူနေချိန်မှာဆေးအုပ်စုကအင်အားအများပြားနဲ့ဖမ်းဆီးသွားတာလို့သိရပါရယ်။နောက်ဖမ်းတာလူစုံနဲ့ဒလန်သတင်းပေးလိုက်လို့လာဖမ်းသွားပုံရတဲ့သူကကျမ်းမာရေးမကောင်းလို့အဲ့မှာအစိတ်ကိုနေရတာအသက်ကလည်း64နှစ်လေးဆိုပြီးနှိစက်သူတူကပြောပါတယ်ဦးစိုးမြင့်ဟာ2020ရွေးကောက်ပွဲအနိုင်ရကိုယ်စားလှယ်တအုပ်ဖြစ်ပြီးတော့ကြံကင်းမြွတ်နဲ့အမျိုးသားဒီမိုကရေစီအဖွဲ့ချုပ်ဥက္ကဋ္ဌတအုပ်လည်းဖြစ်ပါတယ်ရှင်နောက်ထပ်သတင်းတစ်ပုဒ်အနေနဲ့လေကေကောတိုက်ပွဲနီပွန်ဖောင်ဒေးရှင်းကလှူထားတဲ့လူနေအိမ်10လုံးထပ်မင်းပျက်စီးတဲ့အကြောင်းကိုတင်ဆက်ပေးကြပါမယ်။ကရင်ပြည်နယ်မြဝတီမြို့တောင်ဘက်လေကေကောမြို့သစ်မှာမနေ့ကဧပြီလ10ရက်နေ့မှာဖြစ်ခဲ့တဲ့တိုက်ပွဲတွေကြောင့်မြို့သစ်တဲချင်းကနီပွန်ဖောင်ဒေးရှင်းဘက်ကနေလှူဒန်းတဲ့အနေနဲ့ဆောက်လုပ်ပေးထားတဲ့နေအိမ်10လုံးနီပါထိခိုက်ပျက်စီးခဲ့တယ်လို့ KNLA ပူးပေါင်းစစ်ကြောင်းကသတင်းထုတ်ပြန်ထားပါတယ်။လေကေကောမြို့အမှတ်6ရပ်ကွက်အနောက်ဘက်နဲ့စစ်ကောင်စီရဲ့ဗျူဟာကုန်းဘက်မှာကရင်မျိုးသားအစည်းအရုံး KNU ရဲ့ KNLA တပ်ဖွဲ့ဝင်တွေPDF ဖူပေါင်းတပ်ဖွဲ့တွေဟာလေကစ်ကော်မြို့သစ်ကိုစစ်ကြောင်းထိုးလာတဲ့စစ်ကောင်စီတပ်ဖွဲ့ဝင်တွေနဲ့တိုက်ပွဲဖြစ်နေတာဟာဒီကနေ့မနက်ပိုင်းကလေးကဖြစ်ပါတယ်လေကစ်ကော်မြို့အမှတ်6ရပ်ကွက်အနောက်ဘက်နဲ့စစ်ကောင်စီရဲ့ဗျူဟာကုန်းဘက်မှာကင်းအမျိုးသားအစည်းအရုံး KNU တဲ့ KNLA တပ်ဖွဲ့ဝင်တွေနဲ့ PDF ဖူပေါင်းတပ်ဖွဲ့တွေဟာလေကစ်ကော်မြို့သစ်ကိုစစ်ကြောင်းထိုးလာတဲ့စစ်ကောင်စီတပ်ဖွဲ့ဝင်တွေနဲ့တိုက်ပွဲဖြစ်ပွားနေတာဟာမနေ့ကမနက်ပိုင်းကလေးကဖြစ်ပါတယ်လေကစ်ကော်မြို့သစ်ဟာကရင်စစ်ရှောင်တွေနေရပြန်လဲအခြေချနိုင်ဖို့ငင်းချင်းမြို့သစ်အဖြစ်တည်ထားတဲ့နေရာလေးဖြစ်ပါတယ် KNU တပ်မဟာကြောင့်ထိန်းချုပ်နေမြေဖြစ်ပေမဲ့အရက်သားအစိုးရလက်ထက်ခရဲက KNU နဲ့ပူးတွဲစီမံမှုတွေရှိနေတဲ့မြို့လေးဖြစ်ပါတယ်ဒါပေမဲ့အာဏာသိမ်းမှုဖြစ်ပွားပြီးတဲ့နောက်ပြီးခဲ့တဲ့နှစ်ကုန်ပိုင်းမှာစစ်ကောင်စီတပ်ဟာလေကစ်ကော်မြို့သစ်ထဲမှာအာဏာသိမ်းဆန့်ကျင်တဲ့နိုင်ငံရေးသမားတွေတက်ကြလှုပ်ရှားသူတွေနဲ့ PDF တွေရှိတယ်လို့ဆိုကာစစ်ကြောင်းတွေဖြန့်မီဝင်ရောက်လာခဲ့တာကြောင့် KNLA တပ်ဖွဲ့နဲ့ထိတွေ့တိုက်ပွဲဖြစ်နေတာဟာလက်နဲ့ချီကြနေပြီဖြစ်တယ်လို့ထောက်နဲ့ချီတဲ့ဒေသခံတွေကလည်းထွက်ပြေးနေရပါတယ်ရှင်နောက်ဆုံးသတင်းတစ်ပုဒ်အနေနဲ့22ကြိမ်မြောက်ကရင်အမျိုးသားနေအခမ်းအနားအကျဉ်းချုပ်ပြုလုပ်တဲ့သတင်းကိုတင်ဆက်ပေးကြပါမယ်။ရှမ်းပြည်နယ်တောင်ပိုင်းဖဲခုံမြို့နယ်ပီကင်းရွာမှာကျေးရွာ၊စလင်းကျေးရွာ၊စောင်းဖွေးကျေးရွာ၊အလဲကရန်အုပ်စုစီဘူးရွာ၊ကရင်ပြည်သစ်ဗဟိုဌာနချုပ်ရှိရာစီကျေးရွာတနေရာနဲ့ကင်းနီပြည်နယ်လွိုင်းနဖကျေးရွာစရိတ်ကျေးရွာအသီးသီးမှာမနေ့ကဧပြီလ10ရက်နေ့မှာကြာရောက်တဲ့22ကြိမ်မြောက်ကရင်အမျိုးသားနေကိုအကျဉ်းချုပ်ကျင်းပပြုလုပ်ခဲ့ကြပါတယ်22ကြိမ်မြောက်ကရင်အမျိုးသားနေအခမ်းအနားကိုတော်လန်တပ်ပေါင်းစုတွေရောက်ရှိနေတဲ့ကရင်အမျိုးသားအသီးသီးတို့ပါဝင်တက်ရောက်ခဲ့ကြပြီးတော့ကရင်အမျိုးသားအလံအလေးပြုခြင်းနဲ့မဟာမိတ်တွေကပေးပို့တဲ့တဝင်လာတွေကိုဖက်ကြားကကရင်ရွာဘုံအကနဲ့ကပြဖြောပြင်းနဲ့အခမ်းအနားရုပ်သိမ်းခဲ့တယ်လို့သိရပါတယ်ရှင်မြေစိမ TV ရဲ့ April 17ရက်နေ့မနက်7:00နာရီထိနောက်ဆုံးရရှိထားတဲ့သတင်းတွေကိုတင်ဆက်ပေးခဲ့တာပါ။ကြည့်ရှုနားဆင်ပေးခဲ့တဲ့အတွက်ကျေးဇူးတင်ပါတယ်။မင်္ဂလာရှိတဲ့မနက်ခင်းဖြစ်ကြပါစေရှင်။